Hello အားလုံးပဲမင်္ဂလာပါအခုကျွန်တော်ဒီနေ့ဗာပြောမလဲဆိုရင်ဒီ D5 နဲ့ 3D Max နဲ့ချိတ်ပြီးအလုပ်လုပ်တဲ့သူတွေမှာအများဆုံးတွေ့ရမယ့် material ပြဿနာလေးတွေပြောပြမယ် Okay ဒီမှာဆိုရင်ကျွန်တော်တို့ဒီ ceiling နဲ့ floor မှာပုံမှန်ဆိုရင်အခုသူ့ရဲ့ color difference ပေါ့နော်အရာဝတ္ထုတွေဒီ object တွေ furniture တွေတူပေမဲ့ဒီမှာသူ့မှာဆိုရင်မတူညီတဲ့ color လေးရှိတယ်အဲ့ဟာလေးတွေကိုကျွန်တော်တို့ဒီ D5 ထဲကို export လုပ်လိုက်တဲ့အခါမှာ render လုပ်လိုက်တဲ့အခါမှာအခုဒီမှာမြင်ရမလားအခုကြည့်လိုက်ရမယ်ဆိုရင်ဒီ ceiling feature မှာဒီကောင်ဆို green ဖြစ်နေတယ်ဒီဘက်မှာဆိုရင်အမှန်ဖြစ်ရမှာက orange color ဖြစ်ရမယ်အဲ့လိုပဲဒီမှာဆိုရင်လည်းဒီ area မှာဆိုရင်လည်းကျွန်တော်တို့ဒီ ottoman လေးတွေနောက်ထပ်ဒီ sofa ဒီ seating လေးတွေပေါ့နော်အဲ့မှာဆိုရင်object ကတော့ instant object ဖြစ်ပေမဲ့လည်းသူ့မှာ different color ပေါ့နော် different material တွေရှိနေတယ်အဲ့မှာအပြာဖြစ်ရမယ့်အစားဒီမှာအစိမ်းရောင်ကြီးဖြစ်နေတယ် okay ဆိုတော့ဒီလိုမျိုးအခုဒီမှာဆိုရင်ဒီ platform ပေါ်မှာထားတဲ့ cushion လေးတွေမှာဆိုရင် 3D Max မှာ different colors တွေเนาะ different texture တွေကိုကက်ခဲ့ပေမဲ့တကယ်ဒီ 5 ထဲကိုဝင်လာတဲ့အခါမှာသူက instance အနေနဲ့ပဲသတ်မှတ်လိုက်ပြီးတော့သူတို့ဒီအရောင်အမျိုးအစားအတူတူပဲလို့သတ်မှတ်လိုက်တဲ့အတွက် orange color လေးတွေဖြစ်နေတယ် okay ဆိုတော့ဒါလေးတွေဒီနေ့ဘယ်လို fix လုပ်မလဲဆိုတဲ့အကြောင်းပြောပြမယ်ဆိုတော့ပထမအဲ့မှာနှစ်နည်းရှိမယ်ပထမတစ်နည်းသွားရအောင်ဆိုတော့ပထမတစ်နည်းမှာသူကတော့ရိုးရှင်းတယ်ဘာလို့လဲဆိုတော့ဒီကျွန်တော်တို့မှာရှိသမျှ instant object တွေကို right click နဲ့ convert to editable poly အဖြစ်ပြောင်းလိုက်ရုံပဲokay ဆိုတော့ဒီမှာကျွန်တော် select တစ်ခုမှတ်လိုက်တယ်ပြီးရင် control Q နှိပ်လိုက်တယ်เนาะ select similar ဖြစ်သွားတယ်ပြီးရင်ကျွန်တော်တို့သူ့ကို right click editable poly ပြောင်းပလိုက်ပြီဆိုတော့ဒီကောင်က final stage ပေါ့နော် final stage ရောက်တဲ့အနေထားမှာပဲဖြစ်တယ်ねမဟုတ်ရင်တစ်ခုချင်းစီကျွန်တော်ပြန်ပြင်ရဖို့ရှိလိမ့်မယ်အဲ့တော့ပြန်မပြင်တော့တဲ့သို့မဟုတ်ပြန်ပြင်စရာမလိုတော့တဲ့အနေထားမျိုးမှာပဲပို့ပြီးတော့ဒီ stage ကအဆင်ပြေလိမ့်မယ်ဆိုတော့ anyway ဒီကောင်ကိုကျွန်တော်တို့ instance နဲ့ကူးထားခဲ့တဲ့ object တွေအားလုံးကို select မှတ်မယ် right click editable poly convert to editable poly ပြောင်းပလိုက်မယ်ဆိုရင်ကျွန်တော်တို့ဒီပြဿနာကိုဖြေရှင်းပြီးသားဖြစ်သွားလိမ့်မယ် okay ဆိုတော့ဒီ platform အတွက်ကတော့အဆင်ပြေသွားပြီအဲ့တော့ဒီနေရာမှာကြည့်အောင်ကျွန်တော်မှာဒီအစိမ်းရောင် ottoman လေးရှိတယ်နော်ဒီမှာကြည့်လိုက်ရင်ညာဘက်မှာဆိုရင်လည်းသူဒီဘာဖြစ်နေလဲဆို instance အနေနဲ့ပြရတဲ့အတွက်သူက bold ဖြစ်နေတယ်နော်စာလေးတွေမှာအဲ့တော့ဒီကောင်ကိုကျွန်တော်တို့ဘာလုပ်လို့ရမလဲဆိုရင်သူ့ကိုလည်းစောစောကနီးနေဒီပထမ first method အရာဆိုရင်စောစောကလိုပဲ select မှတ်မယ် right click convert to editable poly ပြောင်းလိုက်မယ်ဆိုတော့ဒီကောင်ကိုလည်းကျွန်တော် select မှတ်မယ်ပြီးရင် right click convert to editable poly ပြောင်းဟုတ်ပြီဆိုတော့ဒီမှာ ceiling ပြဿနာရှင်းအောင် ceiling မှာအခုဒီမှာတွေ့လားအစိမ်းရောင်ကြီးရဲ့လိမ္မော်ရောင်ကြီးဖြစ်နေတယ်တကယ်တမ်းဖြစ်ရမှာကကျွန်တော်ဘာဖြစ်ရမလဲဆိုရင်ဒီမှာလိမ္မော်ရောင်အောက်မှာ carpet ဆိုရင်လည်းကြည့်လားအစိမ်းရောင်အောက်မှာ ceiling အစိမ်းရောင်ဆိုရင်အောက်က carpet အစိမ်းဖြစ်ရမယ် ceiling အပြာဆိုရင်အောက်က carpet အပြာဖြစ်ရမယ်ဆိုတော့အဲ့ဒါမျိုးမဖြစ်ဖြစ်နဲ့ကျွန်တော် instance နဲ့ကူးထားခဲ့တဲ့အတွက်ကြောင့်သူတို့ဒီ material ရဲ့တွားတူနေဆိုတော့ဒီကိစ္စကိုရှင်းအောင်ဆိုတော့ okay ဒါဆိုရင်ကျွန်တော်တို့ပထမအဆုံးတစ်ခုချင်းစီသွားမယ်ပေါ့နော်အဲ့တော့ဒီတစ်ခေါက်မှာကျွန်တော် second method ဒုတိယ method နဲ့ကျွန်တော်သွားဖြည့်ရှင်းပြီးပြောပြမယ်ဆိုတော့ပထမအဆုံးကျွန်တော် ceiling လေးတွေကို isolate အရင်လုပ်လိုက်မယ် okay သူတို့ကို ceiling ကို isolate လုပ်ပြီးတော့ဆိုရင်ဒုတိယနည်းရပါလဲဆိုတော့သူတို့ instance တွေနဲ့ကူးထားတဲ့ကောင်တွေဘာလို့လဲဆိုတော့ make unique ဆိုတဲ့ဟာလေးကိုနှိပ်ပေးရုံပဲဆိုတော့တဘောကသူတို့ဒီတခြားအရာဝတ္ထုတခြား object တွေနဲ့ဘာမှဆက်သွယ်မှုပတ်သက်မှုမရှိပါဘူးဆိုတဲ့တဘောမျိုးလုပ်လိုက်မှာအဲ့ဒါမလုပ်ခင်အရင်ဆုံးဘာလို့လဲဆိုတော့ကျွန်တော်တို့ save selector နဲ့ကိုယ့်ရဲ့အခုလိုမျိုးလောက်ခံဒီအခြေအနေမှာ make sure ပေါ့နော်ကိုယ့်အနေနဲ့ backup တခုမှားသွားလို့ပဲဖြစ်ဖြစ်အရင်အခြေအနေကိုပြန်လိုချင်လို့ရအောင်အဲ့ဒါလေးတွေကိုကျွန်တော်တို့အရင်ဆုံး save selector နဲ့တင်ခဲ့ပါပြီးမှဒီ sync ကိုလုပ်ပါဆိုတော့ဒီမှာဒုတိယနေရာဒီမှာတွေ့လား make unique ဆိုတဲ့ဟာလေးကိုနှိပ်လိုက်ရုံပဲအဲ့ဒါဆိုရင်ကျွန်တော်တို့ဒီသူနဲ့အခြားအရာဝတ္ထုတွေနဲ့ဘာမှ
ပတ်သက်မှုမရှိတော့ဘူးဆိုတဲ့ပုံစံဖြစ်သွားလိမ့်မယ် okay so သူလည်းရိုရှင်းနဲ့ select မှတ်ပါပြီးပြီဆိုရင်make unit ဆိုရလောက်လိုက်မယ်အဲ့တော့စောကပထမနည်းနဲ့ပါကွာသွားလဲဆိုတော့ပထမနည်းက adjectival poly ဖြစ်သွားတာအဲ့ဒီတော့ကျွန်တော်တို့ကတခုခုများပြန်ပြင်ချင်လို့ရှိရင်သူ့ရဲ့ base parameter ပေါ့နော်အခုလောက်လိုမျိုး sp line ပဲဖြစ်ဖြစ်တခုခုနဲ့ကျွန်တော်တို့လုပ်ခဲ့တဲ့ဟာလေးတွေကအသေးဖြစ်သွားတဲ့အဲ့ဒီခါမျိုးမှာပြန်ပြင်မှုခက်တဲ့အရာဝတ္ထုတွေကြရင်ကျွန်တော်တို့က poly မပြောင်းတော့ဘဲနဲ့ဘာလို့လိုက်မလဲဆိုရင်သူတို့ကို make unique ဆိုတဲ့ဟာလေးကိုနှိပ်လိုက်တာပို့ပြီးတော့ဒီနီလန်နဲ့ကပို့အဆင်ပြေတယ်အဲ့တော့ပထမနီးသုံးလို့လည်းအဆင်ပြေလို့ဒုတိယနီးနဲ့လည်းရတယ်ဘယ်နေရာမှာကိုကဘယ် method first method နဲ့အဆင်ပြေမလား second method နဲ့အဆင်ပြေမလားဆိုတဲ့ဟာကိုပဲရွေးချယ်ပြီးတော့ကိုကလုပ်ရုံပဲ okay ဆိုတော့ဒီမှာလည်းရှိသမျှ instance ဖြစ်နေတဲ့ကောင်တွေအကုန်လုံးကိုတွားပြီးတော့ select မှတ်မယ် make unit လုပ်မယ်ဒီကောင်ကတော့ one by one လုပ်ရတယ်ပေါ့နော်နည်းနည်းတော့စော step ထက်တော့နည်းနည်းလေးအချိန်ပိုကြာလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ဒီ parameters တွေကို keep လုပ်လို့ရတယ် okay ဆိုတော့ဒီလိုပုံစံမျိုးနဲ့ရှိသမျှကို different color different material တွေရချင်တယ်ဆိုရင်တော့ဒီတိုင်းတွားပြီးလုပ်မအောင်ရပါလိမ့်မယ် modeling လုပ်တုန်းကတော့သူတို့ဒီ size တွေကအတူတူဖြစ်နေလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ဒီ design ဘတ်နှွှဲလာတဲ့အခါကျရင်သူ့မှာမတူညီတဲ့ colors တွေရှိလာတယ်မတူညီတဲ့ material တွေကတ်ရလိမ့်မယ်အဲ့ဒီမျိုးဟာကြရင်เนาะကျွန်တော်တို့ဒီ D5 ကအဲ့ system ကိုမတည်သေးတဲ့အတွက်ကြောင့်ကျွန်တော်တို့အခုလိုမျိုး 3D Max ထဲမှာတွားပြီးတော့ make unique ဆိုတော့လုပ်ပေးရလိမ့်ရှိတယ် okay ဆိုတော့ဒီလိုပုံစံလုပ်ခြင်းအပြင်စောကမတူညီနေတဲ့အရာဝတ္ထုတွေမတူညီနေတဲ့ material တွေအဲ့ဟာတွေအကုန်လုံးကို D5 တဲကို export လုပ်လိုက်တာနဲ့ကို assign လုပ်ထားပြီးသားကိုဒီ 3D Max ထဲမှာတုံးထားပြီးသား material finishes တွေအားလုံးကို D5 တဲကို 3D Max က finishes တွေအတိုင်းဝင်လာလိမ့်မယ်အဲဒါဆိုရင် flow ကိုအခု fix လုပ်ရအောင်နော် flow မှာကျွန်တော်က flow generator တွေကိုတုံးထားတယ် flow generator တွေတုံးထားတယ်ဒါပေမဲ့သူတို့ဒီ size တွေပေါ့နော် area တွေအဲ့ဟာတွေကဒီ design မှာဆိုရင်အကုန်လုံးက size အတူတူဖြစ်နေတဲ့အတွက် instance နဲ့ copy ကူးခဲ့တယ်ဒါပေမဲ့ 35 ကအဲ့ instance တွေကိုအားလုံးဒီ material တစ်ခုတည်းပဲလို့ယူဆလိုက်တဲ့အတွက်ကြောင့်ကျွန်တော် random မှာ color တစ်ခုတည်းပဲပေါ်လာတယ်နော်ဆိုတော့အဲ့ဟာကိုရှင်းမယ်အဲ့တော့အရင်ဆုံးကျွန်တော် isolate လုပ်မယ်ပြီးပြီဆိုရင်ကျွန်တော်တို့ကြံခဲ့တဲ့ floor เนาะကျွန်တော်နာမည်ပေးထားခဲ့တာလေးရှိရဲအဲ့ဒါတွေကို unhide ပြန်လုပ်လိုက်မယ်ပြီးပြီဆိုတော့မှတစ်ခုချင်းစီကိုကျွန်တော်လိုက်ပြီးတော့unique ပြောင်းတာတစ်ခုပါမယ်ပြီးရင်တချို့ဟာတွေကြာရင်ကျွန်တော်တခါတည်း editable poly ဖြစ်နေ convert လုပ်လိုက်မယ် okay ဆိုတော့ဒီဖြည့်ရှင်းနည်းရတဲ့လောက်ဆိုရင်ပြီးပါပြီဒါပေမဲ့ကျွန်တော်ဒီမတူညီတဲ့ design လေးတွေမှာဆိုရင်ဘယ်လိုပုံစံမျိုးကြုံတွေ့ရလိမ့်ရှိတယ်လဲဆိုတဲ့ဟာလေးကိုနည်းနည်းလေးထပ်ပြတဲ့သဘောပါအခုပြောပြခဲ့တဲ့နီလန်းနှစ်ခုကိုသုံးပြီးတော့ဖြည့်ရှင်းလိုက်မယ်ဆိုရင်ကျွန်တော်တို့ဒီကြုံနေရတဲ့စောစောကကြုံတွေ့ခဲ့တဲ့ပြဿနာလေးကဖြည့်ရှင်းပြီးသားဖြစ်သွားပါလိမ့်မယ် okay so ဒီမှာကျွန်တော်တို့ as long as ဘယ်လိုဒီကျွန်တော်တို့ရဲ့ရှိနေတဲ့ object တွေပေါ့နော်အဲ့ဟာတွေဒီ instant မဟုတ်တဲ့မြတ်သူတို့ဒီ different color different material အဖြစ်နဲ့ရှိလိမ့်မယ်အဲ့တော့ instance အနေနဲ့ဆိုရင်ဒါပြဿနာတက်တာအဲ့တော့ရှိသမျှလိုက်ပြီးတော့စစ်ပြီးရင်ကိုသူ့ကို check လုပ်ကြည့်မယ်သူတို့ဒီ instant အနေနဲ့ဒီဘက်ညာဘက်မှာပေါ့နော်သူတို့ select မှတ်လိုက်ပြီးညာဘက်မှာဒီ modifier တို့เนาะတခြားဒီအဲ့ဟာလေးတွေဒီ bold letter ပြနေလိမ့်မယ်ဆိုရင်အဲ့ဒါဒီသူဒီတေချာပေါ့ instant okay ဆိုတော့အဲ့ဒါမျိုး instant ဟုတ်လားမဟုတ်လားကိုဒီလိုမျိုးအနေနဲ့ခွဲခြားလို့ရမယ်ဟုတ်ပြီနော်ဆိုတော့ဒီမှာကြည့်လိုက်အဲ့တော့ make unit မနှိပ်ခင်မှာစာလေးစလုံးလေးတွေက bold letter နဲ့ပြနေမယ်အဲ့ဒါဆိုရင်သူဒီတေချာပေါ့သူနဲ့မျိုးစားတူတဲ့အရာဝတ္ထုတစ်ခုကိုယ့်ရဲ့ sync ထဲမှာကြံနေသေးတယ်ဆိုတဲ့ပေါ်ပဲ okay ဆိုတော့အဲ့ဒါမျိုးမဖြစ်ရအောင် make unique လုပ်ပါအဲ့တော့ဒီမှာဆိုရင် ottoman လေးပေါ့ဒီမှာဆိုရင်လည်းကျွန်တော်တို့အရောင်မတူတာလေးတွေ assign လုပ်လေးရှိတယ်ပေါ့နော် play around with colors ပေါ့ဆိုတော့အဲ့ခါမျိုးမှာဆိုရင်လည်းဒီ ottoman လေးတွေတက်ကိုလည်းကျွန်တော်တို့သွားပြီးတော့
make unique လုပ်ပြလိုက်တယ် okay ဆိုတော့တချို့ additive poly ဖြစ်ပြီးသားအနေထားတွေမှာဆိုရင်ကျွန်တော်တို့က make unit တစ်ချက်နှိပ်လိုက်တာနဲ့ရတယ် okay တချို့တော့ complicated ဖြစ်တယ်ဥပမာ group ဖွဲ့ထားပြီးသားဟာမျိုးတွေတစ်ခုချင်းစီလိုက်ပြီးမလုပ်ချင်ဘူးဆိုရင်တော့ဘယ်လိုလုပ်မလဲဆိုရင်အမြန်ကြီးကတော့ i group တစ်ခုလုံး select မှတ်ပြီးရင် right click convert to additive poly ဖြစ်ပြောင်းလိုက်တာပို့ပြီးတော့ step အနေနဲ့ပို့မြန်မယ်ဟုတ်ပြီနော်ဆိုတော့ဒါဆိုရင်ကျွန်တော်တို့ကဒီပြဿနာတွေဖြေရှင်းပြီးသွားပြီဆိုတော့ D5 နဲ့ချိန်ရအောင်အဲ့တော့ကျွန်တော် synchronize button ကိုနှိပ်လိုက်မယ် okay ဆိုတော့ဒါနောက်တစ်ခေါက် export လုပ်တဲ့သဘောပေါ့ဟုတ်ပြီနော်ဆိုတော့ဒါဒီ synchronize လုပ်မယ် export လုပ်လိုက်တဲ့အချိန်ကိုတစ်ချက်စောင့်လိုက်မယ်အဲ့ဒါဆိုရင်အခု D5 ထဲမှာဝင်လာပြီကျွန်တော်တို့ fix လုပ်ခဲ့တဲ့ colors နော် orange ဆိုရင် orange carpet orange ceiling blue carpet blue ceiling နော်ပြီးရင် mesh ပေါ့နော်ကျွန်တော်တို့ဒီ ceiling features မှာ mesh ကအစလိမ့်မွေအောင်ဒီ orange mesh ဆိုရင် orange ဖြစ်သွားပြီ blue ဆိုရင်လည်း blue mesh ဖြစ်သွားပြီအောက်မှာသူကဒီကောင်ကကျွန်တော်တို့ဒီ office ကြီးကတော်တော်ကြီးတယ်Malaysia project ပေါ့နော်ဆိုတော့ဒီကောင်မှာဆိုရင်လည်းကျွန်တော်တို့သူ့ရဲ့ logo ကို concept ကိုယူပြီးတော့ဒီလိုမျိုး ceiling features ကိုဒီ open office area မှာဒီလိုပုံစံလုပ်လိုက်တယ် okay ဆိုတော့ဒီလိုပုံစံလုပ်ခြင်းအပြင်ကျွန်တော်တို့ဒီပြဿနာဖြေရှင်းပြီးသွားပြီအခုဆိုရင်ဒီမှာတွေ့လားဒီ collaboration area မှာဆိုရင်လည်းအပြာရောင် ottoman အပြာရောင်သူကနေသူဖြစ်သွားပြီနောက်ထပ်တခြားဒီမှာဆိုရင်လည်း gray ဆိုရင် light gray က light gray တက်တက် dark gray က dark gray တက်တက်ရှိနေပြီဟုတ်ပြီအဲ့ဆိုရင်နောက်ထပ် platform area တော့ကြည့်အောင်ဆိုဒီမှာဆိုရင် platform area မှာဆိုရင်လည်းကျွန်တော်တို့ up to date ဖြစ်သွားပြီ ottoman တွေဒီသူကနေသူ light gray dark gray နဲ့ရှိနေမယ်နောက်တစ်ခုဒီ platform ရဲ့အပေါ်မှာထားတဲ့ cushion seat ပေါ့နော် seating လေးတွေ cushion လေးတွေကလည်းဒီ gradient ပုံစံမျိုး orange ရှိမယ်ပြီးရင် brown ရှိမယ် light gray ရှိမယ် dark gray ရှိမယ် okay ဆိုတော့အားလုံး correction ပြီးသွားပြီဆိုရင်ကျွန်တော်တို့ runner ချရုံပဲကျန်တော့တယ် okay နော်ဆိုတော့ဒီ nib နဲ့လုပ်ချင်းအပြင်ကျွန်တော်တို့ပြဿနာတွေကိုဖြေရှင်းပြီးသားဖြစ်သွားလိမ့်မယ်ဆိုတော့ဒီလိုမျိုးပြဿနာကြုံရင်ဒီ nib လေးတွေနဲ့စမ်းကြည့်ပါ okay နော်နောက်တစ်ခါမှပဲတွေ့ရအောင်တက်